ငလျင်ထန်တဲ့ဒေသတွေအတွက်မေတ္တာပို့ကုညီထောက်ပံ့ခြင်းအလူခရီးစဉ်ကြွရောက်နေတဲ့မိုင်းဖုံးဆရာတော်ကြီးဟာဧပြီလ23ရက်မနက်9:00နာရီခွဲကနေပြည်တော်ရှိ Jasmine Hotel မှာတရားဟောကြားပြီးငလျင်တန်တဲ့ပြည်သူတွေအတွက်ထောက်ပံ့ရေးပစ္စည်းတွေလှူဒါန်းခဲ့တယ်လို့သိရပါတယ်။ဆရာတော်ကြီးရဲ့တရားပွဲကိုပြည်သူအများအပြားလာရောက်ဖူးမြော်ကြီးညိုနာယူကြတာကိုလည်းတွေ့ရပါတယ်။အခုလိုငလျင်ဘေးနဲ့ကြုံတွေ့ရတာကိုတဝေခယူဖို့တေချင်းတရားဆိုတာရှောင်လွဲလို့မရဘူးဆိုတာသိဖို့မမေ့ရောဖို့ဖြစ်တယ်လို့ဆရာတော်ကြီးကမိန့်ကြားပါတယ်။ဒါအပြင်မြမဆိုတရားကိုစောင့်နှေးကြဖို့လဲဆရာတော်ကြီးကမိန့်ကြားခဲ့တယ်လို့သိရပါတယ်။ဆရာတော်ကြီးဟာဧပြီလ22ရက်ညပိုင်းကလည်းနေပြည်တော်ရှိမာရဝိဇိယဘုရားကြီးကိုကြွရောက်ပြီးအနိယကင်းပိဋပဋ္ဌာန်းတွေရွက်ဖက်ပူဇော်တာမန္တလေးငလျင်ကြီးဘေးတံခန်းစားရသူတွေကိုမေတ္တာပို့သပေးတာငလျင်ကြီးဘေးကြောင့်တည်ဆုံးသွားသူတွေကိုမေတ္တာပို့သအမျှပေးဝေတာတွေဆောင်ရွက်တော်မူခဲ့တယ်လို့သိရပါတယ်ရှင်။